င်းပေကျွန်တော်တို့အားလုံးရဲ့အောင်မြင်မှုမြန်မာမြန်မာ We are one We are Myanmar ပြောင်းမြန်မာအစီအစဉ်ကနေကြိုဆိုပါတယ်ကျွန်မကြည်တာပါဒီတစ်ပတ်မှာတော့အထယ်လေးပစ္စည်းတွေကိုအနုပညာပစ္စည်းအဖြစ်ချပြနိုင်ခဲ့သူတဘာဝစိုးစေးသုံးပြီးနိုင်ငံတကာမှာမိတ်ရမြန်မာအသုံးဆောင်တွေကိုမိတ်ဆက်ပေးနိုင်ခဲ့သူ Sunflower Organic Dye Textile ကိုတည်ထောင်သူ Matt Phuey သိန်းနဲ့တွေ့ဆုံသွားမှာပဲဖြစ်ပါတယ်အမမင်္ဂလာပါရှင့်မင်္ဂလာပါပထမအဆုံးအနေနဲ့ပေါ့နော်အမဒီဂျပန်မှာပညာသင်ပြီးခဲ့တဲ့အကြောင်းလေးကိုစပြီးသိချင်ပါတယ်အမဂျပန်မှာက2000ခုနှစ်ကနေစပြီးတော့ဒီပထမအဆုံးတော့ဂျပန်ဘာသာကိုသတ်တက်တာပေါ့နော်ထိုင်းရှော့တက်ကတူမှာဂျပန်ဘာသာတက်တယ်အဲ့ရနေမှာတဆင့်ဟိုတနှစ်ခွဲအကြောင်းပြီးတဲ့အချိန်မှာယိုကိုဟာမာတက်ကတူမှာပေါ့နော်ဒီပညာရေးနဲ့လူမှုသိပ္ပံပေါ့နော်အဲ့ဟာကိုသူတည်တနာလောက်ခဲ့ရပေါ့အဲ့ဒါပြီးတဲ့အခါကျတော့မှဒီဘက်အလုတ်ဖက်ကိုကူးတာပေါ့နော်အမအဲ့ရနေမှာပေါ့နော်အမဒီရကန်းနဲ့စိုးစီးနဲ့ပတ်သက်ပြီးတော့လေဒီဂျပန်အောင်ပေါ့နော်အမသုံးလသွားပြီးတော့မှသင်တန်းတက်ခဲ့ရဆိုတော့အမအဲ့ဒါရောပေါ့နော်ဘာကြောင့်မလို့အမရဲ့ဒီမူလပေါ့နော်ပညာရေးဘက်ကနေမှဒီဘက်ရကန်းနဲ့စိုးစီးဘက်ကိုအမဘာကြောင့်မလို့စိတ်ဝင်စားသွားတယ်ဆိုတဲ့အကြောင်းလေးကိုလည်းပြောပြပေးပါအောင်ရှင်ဂျပန်မှာနေထိုင်တော့ဒီဟိုအဆဆရရကူညီပေးတဲ့ဂျပန်မှာရှိတယ်သူနဲ့တူတူ2003ခုနှစ်မှာမြန်မာနိုင်ငံကိုလာလေတယ်လာလေပြီးတော့အင်းလေးကိုသွားတယ်သွားတဲ့အချိန်မှာအင်းလေးကံမှာအမျိုးသမီးတွေအများကြီးအလုံးလုံးနေကြတာကိုတွေ့တယ်အဲ့ဒီအချိန်မှာပြောရရင်တော့အထယ်လိမ့်နဲ့ပတ်သက်လို့ငငယ်ကမေမေကအဲ့လိုပေါ့ပစိုးတွေလုံးကြီးတွေယူရောင်းတဲ့ဟာလောက်ပဲကိုယ့်ရဲ့ရင်းနှီးမှုကရှိခဲ့တယ်ဆိုတော့လုံးဝအစ်စ်ကနေစရတာပေါ့နော်ဆိုတော့ဒါပေမဲ့အဲ့ဂျပန်မှာနေကုန်းရလဲသူလည်းမသိဘူးရောကိုလည်းမသိဘူးဒါပေမဲ့လှုပ်ချင်တယ်ဆိုတော့စိတ်တစ်ခုနဲ့ပဲဟိုရအောင်လုပ်မယ်ဆိုပြီးတော့မြန်မာပြည်မှာလည်းနာဂမြေဆိုပြီးတော့ကုမ္ပဏီထောင်တယ်ဟိုဘက်မှာလည်းပဲမြန်မာအထက်အလေးကုမ္ပဏီဆိုပြီးတော့ထောင်တယ်ထောင်ပြီးတော့မှဒီမြန်မာနိုင်ငံရဲ့အင်းလေးမှာရှိတဲ့ပိုးတွေကိုမှားတယ်မှားပြီးတော့ရန်ကုန်မှာဝါလုပ်တယ်ချုပ်တယ်ပေါ့နော်ဆိုတော့ရန်ကုန်မှာတော့မေမေနဲ့အမကနေပြီးတော့သူတို့ကဦးစီးပြီးတော့လှုပ်ပေးတယ်ကိုကကြတော့ဟိုကနေပြီးလိုအပ်တဲ့ဟာတွေကိုလှမ်းမာတယ်နောက်ပြီးအင်းလေးမှရက်ခိုင်းတယ်ပေါ့ဆိုတော့အဲ့လိုပုံစံမျိုးနဲ့ဒီအလုပ်ကိုစလုပ်ဖြစ်လိုက်တယ်အနောက်တစ်ခုကပထမအဆုံးဂျပန်နိုင်ငံမှာဒီအလုပ်နဲ့ပတ်သက်ပြီးတော့စဝင်ဖြစ်လိုက်တာအကြီးကြီးကိုဝင်ဖြစ်လိုက်တယ်အကြီးကြီးမှမှဒီရှီဇိုကာမာရှိတဲ့ဒီနိုင်ငံတကာပါဝင်တဲ့ trade fair မှာသွားဝင်တာဟုတ်တယ်ကဲတကယ်ကြတော့မလုတ်တဲ့အချိန်ပေါ့နော်ဟိုကိုလုတ်ခါစားပဲရှိသေးတယ်အဲ့တော့ရှိတဲ့ပစ္စည်းနဲ့သွားပြီးအမအခန်းနေပါနှခန်းနေပါယူပြစ်တာယူပြစ်ပြီးတော့အဲ့နှခန်းမှာတကယ်တကယ်စီလိုက်တော့လုံးဝပစ္စည်းကဘာမှအသိမရှိဘူးပေါ့နော်ဒါပေမဲ့ကြိုက်ကြတယ်မြန်မာရဲ့ဒီကျိုးကြီးကြိတ်ဒီဇိုင်းတွေပါတယ်ဒါပေမဲ့တကယ်တကယ်ဘေးနားပတ်ဝန်းကျင်ကတခြားနိုင်ငံရဲ့ပစ္စည်းတွေပါကိုယ်တွေလိုက်လေလာကြည့်တဲ့အခါမှာကိုယ်တွေပစ္စည်းတွေရဲ့အရေအသွေးကအဲ့ဒီအချိန်မှာတော်တော်လိုနေသေးပါလားဆိုတာကိုမြင်ရတဲ့အပြင်လာဝယ်တဲ့သူတွေကလည်းပဲဒီချုပ်ရိုးချုပ်သားအစားအကုန်လုံးကိုအသေးစိတ်ကြည့်တဲ့အခါမှာအများကြီးလိုတာကိုသိရတယ်နောက်တစ်ခုကကြတကယ်တကယ်အဲ့လိုပွဲတွေဆိုတာရောင်းတာထက်ဒီကုတ်ကုံပစ္စည်းကိုနောက်ရေရှည်ဝယ်ဖို့အတွက်လာပြီးတော့တိုင်ပင်ကြတယ်နောက်ပြီးတော့မှားမယ်ဟိုတင်မပို့ရင်ဘလောက်ကြာမလဲဒါမျိုးတွေတောင်မှဘာမှမပြင်ဆင်သားပဲနဲ့အိတ်ပွဲကြီးကိုဝင်လိုက်တာဆိုတော့နည်းနည်းတော့ကိုရီးယားအတွက်တော့ပညာတွေလည်းအများကြီးရတယ်အိတ်ကပြန်တဲ့အချိန်မှာပြန်ပြီးတော့စဉ်းစားဘာလုပ်မလဲအဲ့အချိန်မှာတစ်နှစ်မပြည့်သေးဘူး6လပဲရှိသေးတယ်ကုမ္ပဏီထောင်ပြီးတော့ကဲအဲ့ဒါဆိုလို့ရှိရင်တော့ဒါနဲ့တော့မရတော့ဘူးဆိုပြီးတော့တဘာဝစိုးစေးပေါ့အဲ့ဒါကိုသွားမယ်ဆိုပြီးတော့ပြောင်းလိုက်ကြတယ်ပြောင်းရတဲ့ရည်ရွယ်ချက်ကတော့ခုနပြောသလိုပေါ့ဓာတုစိုးစေးဆိုတာနိုင်ငံတိုင်းမှာရှိတယ်အဲ့မှာမှအရေးသွေးကကိုရီးယားထက်အရန်ကောင်းနေတယ်အဲ့ဒီမှာမှတခါဒီကိုရီးယားနိုင်ငံရဲ့အရေးသွေးနဲ့တောင်းရင်ဘလို့မှမရှင်နိုင်တော့ဆိုတာသိတယ်နောက်တစ်ခါကျတော့အဲ့ချိန်မှာကဘာမှာဘာတွေနာမည်ကြီးလာလဲဘာတွေဘုန်းဖြစ်လာလဲဆိုတော့တဘာဝစိုးစေးနောက်ပြီးတော့ဒီတဘာဝပတ်ဝန်းကျင်ကိုပြန်ထိန်းရမယ်ဆိုတော့ဓာတုလျှော့ချရေးတွေပေါ့အဲ့ဟာတွေကအရန်ဂျပန်မှာကြစောတယ်ခစ်စားနေပြီပေါ့ဆိုတော့အဲ့အရာနဲ့အဲ့ဟာကိုလုံးမယ်ဆိုပြီးတော့လုံးလိုက်တယ်ဆိုတော့ကိုရီးယားတောင်နောက်ကျပါတယ်2000ခွန်ဆိုတာဆိုတော့အဲ့အရာနဲ့အဲ့လိုပုံစံမျိုးတွေနဲ့တဘာဝစိုးစေးကိုပြောင်းယူလိုက်တာ
အမှပေါ့နော်အမဒီကိုလည်းပထမဓာတ်ဆိုးစင်းနဲ့သွားခဲ့တယ်အခုအမဒီတဘာဝဆိုးစင်းကိုပြောင်းတဲ့ချိန်မှာအမတော့ပေါ့နော်အကြီးမားဆုံးစင်ခေါ်မှုနဲ့ကြုံခဲ့ရတဲ့အခက်အခဲတွေလည်းသိချင်ပါတယ်အမဒီစင်ခေါ်မှုလို့ပြောလို့ရှိရင်တော့ဒီတဘာဝဆိုးစင်းရဲ့ပေါ့နော်အစင်းစင်းလောက်ပုံကင်ပုံနေနောက်တစ်ခါကျတော့ဒီတဘာဝဆိုးစင်းဈေးကွက်ကကိုရီဆောက်မာတဲ့အချိန်မှာမြန်မာနိုင်ငံမှာပုတ်ကလေးကလုံနေတာနှစ်ဦးနဲ့ဒီကျောင်းနေကလုံတာပဲရှိတယ်ဆိုတဲ့အခါကျတော့တကယ်တကယ်စီးပွားအတွက်တွက်လို့ဟိုဘက်ကိုပို့ကြကြေးဆိုရင်တော့အများကြီးမထွက်ဘူး။နောက်ပြီးလက်ရက်ကန်ကိုလှုပ်တဲ့သူတွေကကိုရီဆာလှုပ်တုံးကတောင်မှတော်တော်လေးကိုရှားနေပြီ။ဘာဖြစ်လဲဆိုတော့မီးရတဲ့ရွာတွေဆိုလို့ရှိရင်ချက်ချင်းဆက်ရက်ကန်ပြောင်းပြစ်တာ။တခုရှိရမြန်မာနိုင်ငံမှာဆက်နယ်လက်နဲ့ဈေးသွားတူနေတာ။နိုင်ငံသားမှမရအောင်။နိုင်ငံသားမှလက်နဲ့ဆိုလို့ရှိရင်တကယ်ကိုဆယ်စားလောက်ကွာတဲ့ဈေးနဲ့ပေးဝယ်တယ်။နောက်ပြီးတော့အဲ့ဒီလက်နဲ့လှုပ်ပါတယ်ဆိုတဲ့ဟာကလက်တစ်ခုရဲ့မို့အဲ့လူရဲ့ဝရိယတွေအချိန်နေသူ့ရဲ့ပညာတွေနောက်တစ်ခုကကြတော့သူ့ရဲ့ခံစားချက်တွေပါပါဒီထဲမှာဆိုတော့အဲ့လိုပုံစံမျိုးနဲ့ကြာသူများနိုင်ငံဒီမှာဒါဟိုတကယ်ကိုလက်မှုကိုတံမိုးထားပြီးဈေးကြီးကြီးပေးဝယ်ရမယ်ဆိုတာလုံးဝဟိုပြောစရာမလိုပဲနဲ့သိနေဒါပေမဲ့ဒီမှာကြတော့ကိုရီးယားနိုင်ငံကဟိုသိတဲ့အတိုင်းပဲဟိုဘယ်လိုပြောဖြစ်တယ်လို့ဖြစ်လာခဲ့တဲ့ကာလကြီးရလဲရှိခဲ့တဲ့အခါကြတော့ဒီမှာထောက်တဲ့ပစ္စည်းတွေကမြန်မြန်ပြီးရမယ်မြန်မြန်ရမယ်မြန်မြန်ပတ်စံယူမယ်အဲ့လိုပုံစံမျိုးနဲ့လုပ်တော့နိုင်ငံတကာဧည့်သည်တွေကလည်းဘာထင်လဲဆိုတော့မြန်မာပစ္စည်းဆိုရင်ဈေးပေါ်တယ်။နောက်ပြီးလက်ခတ်သက်တာတယ်။ပြီးသွားလို့ရှိရင်ခဏလေးပဲသုံးရတယ်။ဟိုအလှတင်ထားရပေါ့။အဲဒါမျိုးပဲတကယ်လက်တွေသုံးတဲ့အခါမှာအချိန်ကြာကြီးမခံဘူးဆိုတော့အရေးသေးရစကားပြောတာ။နောက်အဲ့ဒါအများကြီးပဲဟိုဘက်ကနေကိုကို complain တွေများလာလေဟိုကြီးများလေကိုကဒီဘက်မှာပြန်ပြင်ရလေပေါ့เนาะဆိုတော့အဲ့အချိန်မှာတော်တော်လေးတော့ကြားညက်တယ်ဟိုဘက်ကဧည့်သည်ပြောတဲ့ဟာတွေကိုကဒီဘက်ကိုတယ်လာကိုကကြားရတာနဲ့တယ်လာတဲ့လူပေါ့ဒီရောက်တဲ့အခါမှာဒီအလူတွေပြောဒါလက်နဲ့လောက်တာပဲဒါလက်နဲ့လောက်တာဒီလောက်ပဲရမယ်ဆိုတဲ့ဟာမျိုးပေါ့ဒါပေမဲ့တကယ်တကယ်ကြတော့သူတို့တွေမှာကောင်းလို့ပစ္စည်းကောင်းထွက်ခဲ့လို့ကိုတွေလည်းမြင်ခဲ့လို့မှားတာဦးဒါပေမဲ့နမူနာမှရင်ကောင်းတယ်အများကြီးမှားလိုက်တဲ့အချိန်မှာသူတို့ကအချိန်မပေးနိုင်ကြဘူးဟိုမစစ်ဆေးနိုင်ပေါ့အဲ့ဒါလေကိုလှုပ်ရင်းနဲ့ပထမပိုင်းတော့အပြစ်တင်ချင်တာပေါ့နော်ကိုလှုပ်တဲ့အလို့ကောင်းကောင်းမလှုပ်ပါညာနဲ့ဒါပေမဲ့လို့တကယ်တကယ်ပြန်တွေးကြည့်တော့လေလှုပ်တဲ့သူတွေကိုတော့ပြန်ကြည့်လိုက်တော့တနေ့မှဟိုပါပေါ့ဒီ6ရစ်တဲ့သူဆို600ပဲရဒီနေ့ဒီဟိုတနေ့အထိသွားမိတာ600ပဲရှိသေးတယ်ဆိုတော့ဒီလူတွေကထမင်းဘလို့လုံးဝမလဲဆိုတော့နောက်တစ်ခါ1ဝမှလည်းဒီအလုပ်ကိုလုပ်လိုက်နိုင်မှာဆိုတော့သူတို့တွေကိုပို့ပြီးတော့ပေါ့လစာနဲ့ဒီတနေ့တနေ့စားတောက်နေထိုင်မှုမှာအပူပန်မရှိဘူးဆိုလို့ရှိရင်ပို့ပြီးတော့သူတို့အလုပ်လုပ်နိုင်မယ်ပို့ပြီးကောင်းတဲ့အရေးသွေးထွက်မယ်ဆိုပြီးတော့2013ခုနှစ်ကနေကကြတော့ဒီတောင်ကြီးရကန်ကျောင်းနဲ့ချိတ်ဆက်ပြီးတော့တောင်ကြီးရကန်ကျောင်းဟာဆင်းတဲ့ကျောင်းသားတွေရှိလို့ရှိရင်သူတို့တဲကလုံမဲ့သူဆိုရင်အခြေခံလစာပေါ့ဟိုတထည်ချင်းရက်ခါမဟုတ်တော့ဘဲနဲ့အခြေခံလစာပေးလိုက်တဲ့အခါမှာအဲ့လစာကြောင့်မလို့သူတို့ကနေဖို့ရပြီစားဖို့ရပြီအဲ့ကြောင့်တကယ်ရက်နေတဲ့အချိန်မှာစိတ်ပူစရာမရှိတော့ပြီးတော့မှရတဲ့အထည်ထွက်တဲ့ပုံမှာတထည်ဘလောက်ဆိုပြီးထပ်ပေးလိုက်တဲ့အခါမှာသူတို့ရဲ့ဝင်ငွေလေးတိုးလာတဲ့အချိန်မှာအရေးသွေးမြင်လာတယ်။အဲ့ဆိုလောလောဆယ်တော့အဲ့လိုပုံစံမျိုးနဲ့အရေးသွေးထင်းရင်းနဲ့မှဟိုဘက်ကိုလည်းပို့တယ်ဒီဘက်မှလည်းရောင်းနေပေါ့နော်။အဲ့လိုလေးလုပ်နေ။အဲ့မှာပေါ့နော်အမဒီ Sunflower Group ပေါ့နော်အမအနေနဲ့ဘာကြောင့်မလို့တီထောင်ဖြစ်တယ်နဲ့အမဘယ်ချိန်မှတီထောင်ဖြစ်လဲဆိုတဲ့အကြောင်းလည်းပြပြပေးပါအောင်ရှင်။Sunflower ကအရင်တည်းက1994ခုနှစ်တည်းက Sunflower Art Gallery ပေါ့နော်ပတိပြကန်းကိုဟိုဖေဖေတို့တွေစပြီးထောင်ခဲ့ကြတယ်အဲ့တော့တဆက်တည်းပဲကိုတွေလည်းပဲ Sunflower အနေနဲ့ပဲသွားချင်တဲ့အတွက်ကြောင့်မလို့ Sunflower ရက်ကန်းရုံ Sunflower ဒီအထက်အလိမ့်နဲ့အမှုပညာပစ္စည်းဆိုင်ဆိုပြီးတော့ရန်ကုန်မှာဖွင့်ပြတယ်နောက်တစ်ခုကကြတော့ဒီရက်ကန်းရုံထောင်ပြလိုက်တာကတော့အဲ့ဒီမှာတောင်ကြီးရက်ကန်းကျောင်းမှာရက်ကန်းကျောင်းဆင်းတဲ့သူတွေရှိရဲရှိတော့သူတို့တွေကဒီရက်ကန်းရုံထောင်ကျင်တဲ့အတွက်ကြောင့်မလို့ကိုလည်းပဲအဲ့အချိန်လုံးကဒီ GIZ ကနေစုရတာရှိတဲ့အတွက်ကြောင့်မလို့အဲ့ဒီငွေနဲ့ပေါင်းပြီးတော့ပဲအဲ့ဒီရက်ကန်းရုံလေးကိုထောင်ပြသွားတယ်ပေါ့အဲ့ဒါနဲ့တပြိုင်တည်းထဲပဲကိုဘာသွားလုပ်ဖြစ်လိုက်လဲဆိုတော့ဂျပန်မှာဒီခနာဇာဝအမှုပညာတက္ကသိုလ်မှာသွားပြီးတော့3လသွားပြီးတော့လေးလာခွင့်ရခဲ့တယ်ဒီစိုးစေးရဲ့ရက်ကန်းရဲ့အထယ်လေးရဲ့ပေါ့3လဆိုပေမဲ့လည်း3လအတောအတွင်းမှာဟိုဒုတိယနှစ်သူတို့တက္ကသိုလ်ရဲ့ဒုတိယနှစ်ကျောင်းသူတွေနဲ့အတူတူတက်ရတယ်တက်ရတဲ့အခါမှာသူတို့ကဒီပုံမှန်ကတော့3လဆိုတော့ဟို
ဟိုဘာသာရက်တွေရှိရဲဆိုပေမဲ့လို့ကိုမပြန်ခင်ကာလမှာ3လအတွင်းမှာဒီ workshop လေးတွေလုပ်ပေးတယ်လုပ်ပေးပြီးတော့ဂျပန်နိုင်ငံမှာရှိတဲ့ဒီစိုးစေးနဲ့ရက်ကန်နည်းပညာဘောင်းဆောင်ကိုကိုယ်စီရဝအောင်လို့ဆိုပြီးတော့ဟို workshop တွေနဲ့အတူတူလုပ်ခဲ့ရတယ်ဆိုတော့ဒီကိုပြန်ရောက်တဲ့အခါကျတော့ဒီမှာဟိုဘက်ကတင်ခဲ့တဲ့ဟာနဲ့ဒီမြန်မာနိုင်ငံရဲ့ဒီရှိတဲ့စိုးစေးတွေရက်ကန်နေနဲ့ရှင်ပြီးတော့ပေါ့နော်ဒီထက်ပိုပြီးကောင်းတဲ့အရေအသွေးကောင်းတဲ့ဒီဇိုင်းနောက်ပြီးအယောင်တဘာဝစိုးစေးဆိုလဲအယောင်ခန့်ခန့်မှုပေါ့နော်အဲ့ဟာတွေပါပိုပြီးတော့ဟိုနီးနီးဆက်ဆက်ဒီစိုးတဲ့သူတွေရက်တဲ့သူတွေနဲ့လှုပ်ခွင်းရခဲ့တယ်နောက်ပြီးတော့ပြန်လာတော့လည်းပဲဒီရက်ကန်းကျောင်းမှာပေါ့နော်ဆောင်းနာရက်ကန်းကျောင်းသွားပြီးတော့ဒီဆရာဆရာမတွေနဲ့ကျောင်းသူကျောင်းသားတွေအားလုံးကိုကိုဟိုမှာတွေ့ခဲ့တဲ့အတွေ့အကြုံတွေသင်ခဲ့တဲ့ဟာတွေကိုပြန်ပြီးတော့ဟိုသူတို့ကိုပြောပြပေးတယ်ပေါ့နောက်တစ်ခုကကျတော့ဒီတင်နန်းနေပေါ့เนาะတင်နန်းနေကလည်းပဲဘာလို့ပေးလဲဆိုတဲ့အခါကျတော့ဒီအလုတ်လုတ်ရင်းထဲမှာအများကြီးတွေ့လာရတာကကိုရီတိုင်းပြည်မှာအစတွေကမပြည့်စုံမလုံလောက်ခဲ့တဲ့ဒီအတမွေးဝမ်းကြောင်းပညာတင်နန်းကျောင်းနေမှာလည်းလိုအပ်ချက်တွေရှိခဲ့တယ်နောက်တစ်ခုကကျတော့ဒီထက်ပိုပြီးတော့သူတို့တွေကိုဟိုအခြေခံကြတဲ့ဉာဏ်ပညာကြတဲ့အားမျိုးတွေနဲ့ဟိုသွားနိုင်လို့ရှိရင်ပိုပြီးတော့အရေးသွေးကောင်းတဲ့ကဘာစင်တန်းမီတဲ့မြန်မာရဲ့ရိုးရာလက်ရာတွေရနိုင်မယ်ပေါ့နော်ဆိုတော့အဲ့ဟာတွေအတွက်ကိုကြတော့တင်နန်းနေလိုလာတယ်နောက်တစ်ခုကကြတော့တင်နန်းပြီးတဲ့အခါမှာဘယ်အစပြီးပြဖြစ်လဲဆိုတော့ဒီအမှုပညာခန်းစားမှုကနေစပြီးတော့ဒီဒီဇိုင်းရေးဆွဲတာတွေအယောင်တွေရွေးချယ်တာတွေနောက်တစ်ခုကအရင်တုန်းကလက်နဲ့ဘလူးမှမရေးခဲ့ကြတဲ့သူတွေကိုဟို graph တွေနဲ့ပေါ့နော်ပုံတွေဆွဲတယ်အဲ့ဒါတချို့ကြတော့ပုံမဆွဲတတ်တဲ့အခါကျဘာအားနည်းချက်ရှိလဲဆိုတော့ဒီဒီဇိုင်းအစ်စ်မထွန်းနိုင်ဘူးသူများလုပ်ထားတဲ့ဒီဇိုင်းကိုပဲကြည့်ပြီးတော့ရက်နေရနေပြီးတော့ကိုယ်တိုင်ဆွဲတက်လာတဲ့အခါမှာဘာဖြစ်လဲဆိုတော့အစ်စ်တွေဒီဇိုင်းအစ်စ်တွေထွက်တာပေါ့အခုဆိုရင် sunflower မှာဆိုလို့ရှိရင်ညောင်ရွှေတယုံထဲကထုတ်တာဆိုရင်မလုံလောက်ဘူးလေစင်သုံးစင်ပဲရှိတာ哦ဆိုတော့တပြည်လုံးမှာရှိတဲ့ဒီတဘာဝစိုးစေးထုတ်နေတဲ့နေရာတွေကနေပြီးတော့မှဝယ်ပေးတယ်ချီတွေပါတယ်ဆိုလို့ရှိရင်လည်းတဘာဝစိုးစေးကိုမစိုးနိုင်သေးတဲ့သူတွေဆိုလို့ရှိရင်အရင်ဦးဆုံးချီတွေကိုစိုးပေးလိုက်တယ်စိုးပြီးပို့ပေးလိုက်တယ်သူတို့စီကဒီဇိုင်းတွေကိုကိုယ်တွေကိုပြန်ရက်ပေးပေါ့ဆိုတော့ချင်းပြည်နယ်တို့ကချင်ပြည်နယ်တို့အဲ့လိုမျိုးအမျိုးစုံရှိတဲ့နေရာတွေမှာလည်းသူတို့ဒီဇိုင်းသူတို့ကိုပေါ့နော်ဒီဒေတာရဲ့ဒီဇိုင်းကိုလည်းတဘာဝစိုးစေးနဲ့ပေါ်စေချင်လို့အဲ့လိုပုံစံမျိုးလေးနဲ့ဒီ sunflower group အနေနဲ့အလုပ်လုပ်ဖြစ်တဲ့ပေါ့နော်